Okay, mấy số đó alo mình là ba cho nó dính dàng bà vậy. Thì này Facebook bỏ mà cho nó video ở chi quality ở chi này blue team lấy số rago nhau với patient bà đấy. Cho nó tụi tôi mấy cái Facebook application này tiền luôn chứ HD quality con nhà nó sẽ pi HD quality về thuê lại ra đấy bọn nó. Ấy đó Full HD thông sẽ sẽ pi. Tôi chú garo 2K 4K thì tết đã chỉ để đó rồi dạy để bỏ máu thâu để bỏ máu muốn tí để đó nó ấy rồi cho nó đi nè Full HD quality thông sẽ sẽ pi thì tết này ó lưu tiền mà lấy số nào nhau với patient bảo đấy mobile phone ó nó computer này ó nhau với patient mà bỏ nó yếu số này cho nó mobile phone này in số toa chi à bé alo let's go yếu số cho nó Chrome để go với bé Chromeရဲ့ ဟို search bar မှာကျွန်တော်တို့ web.facebook.com ထည့်ပြီးတော့ဝင်ရပါမယ် WEB ပေါ့နော်အဲ website တွေကိုကျွန်တော်တို့ဝင်ပြပါပြီးရင် Facebook ရဲ့ password နဲ့ account ကိုကျွန်တော်ထည့်ပေးရပါမယ်ကျွန်တော်ထည့်ပေးပြီးဆိုရင်ဝင်လိုက်မယ်ပြီးရင်ကျွန်တော်ဒါကတော့ personal account ထဲရောက်သွားပြီဗျweb version ဖြစ်နေပြီပေါ့နော်Your Facebook app မဟုတ်ဘူးအဲ့တော့ကျွန်တော်တို့ဒီ personal account မှာတင်ရှင်ဒီ photo and video နေရာကိုနေပြပါကျွန်တော်က personal account နဲ့မတင်ဘူး page နဲ့တင်မှာဖြစ်တဲ့အတွက် creator studio မှာတွားတင်ပါမယ်ဒါတော့ page ရှိတဲ့လူအတွက်ဒီမှာတင်တာပိုကောင်းတယ်ပေါ့နော် okay ရင်ကျွန်တော်တို့ဝင်လိုက်မယ်ပြင်ကျွန်တော်အကောက်ဝင်ပြီးသားဆိုရင်ချက်ချင်းရောက်တယ်ဗျအမှကျွန်တော် page ပေါ်လာနိုင်ပါပြီအမှကျွန်တော်ဒီနားမှာ page ရွေးလို့ရတယ်ဗျအဲ့တော့ကိုကြိုက်တဲ့ page မှာတွားပြီးတော့တင်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒါ video တင်ဒါတို့ monetization တွေပါလို့ရှောက်လို့ရတဲ့နေရာပေါ့နော် okay ကျွန်တော်တို့ဒီ video တင်မှာဖြစ်တဲ့အတွက် upload video နေရာကိုနှိပ်ပေးပါပြီး single video ပေါ့နော် file ရွေးပေးပါကျွန်တော်ဗီဒီယိုရွေးပါမယ်ပြီး select ရွေးပေးပါ okay ဒါဆိုရင်ကျွန်တော်တို့တင်ရမယ့်ဗီဒီယိုကိုရွေးပြီးပါပြီအဲ့တော့နည်းနည်းစောင့်ပေးပါ line ကောင်းလို့ရှိရင်ချက်ချင်းရတယ်ဗျာနော် okay ဗီဒီယိုပေါ်လာပြီအဲ့တော့ဗီဒီယိုထိုင်တယ်ကျွန်တော်တို့ထည့်လို့ရတယ်နောက်ပြီးတော့ဒီ thumbnail တို့နောက်ပြီးတော့ဗီဒီယိုဒီနားမှာတစ်ချက်ကြည့်ပြပါ percent 100% ပြည့်တဲ့အထိစောင့်ပေးရပါမယ်100% ပြည့်မှ quality အပြည့်ရမယ်ပေါ့နော်အဲ့တော့ဗီဒီယိုတိုင်တယ်ကျွန်တော်တို့ထည့်လို့ရပါတယ်ဒီနားမှာ description မှာလည်းထည့်လို့ရပါတယ် thumbnail လည်းကျွန်တော်တို့ရွေးလို့ရတယ်ဗျ thumbnail ကြိုက်တဲ့ thumbnail ဒါဓာတ်ပုံအနေနဲ့ထည့်လို့ရတယ်ဒီဗီဒီယိုထဲမှာပါတဲ့ frame ကိုရွေးပြီးတော့ထည့်လို့ရပါတယ် okay ကျွန်တော်ဒီဒါထားလိုက်မယ်ဗီဒီယိုရဲ့ညာဖက်အပေါ်တောက်မှာ language ကိုကျွန်တော်ရွေးလို့ရပါတယ်ကျွန်တော်မြန်မာ language ပဲရွေးပါမယ် okay ပြီးရင်ကျွန်တော် tab ထည့်လို့ရပါတယ် tab ကိုကြိုက်တဲ့ tab ထည့်နိုင်ပါတယ် tab ကိုကျွန်တော်တို့ဗီဒီယိုနဲ့သက်ဆိုင်တဲ့ tab ကိုပဲထည့်ပေးပါဒါမှသူများတွေကိုယ့်ရဲ့ဗီဒီယိုကို share ရလွယ်တယ်ပေါ့နော်ပြီးရင်ဟိုအောက်မှာ next ကိုနှိပ်ပေးပါဒါဆိုရင်ဒီနောက်တစ်ပိုင်းရောက်သွားပြီပေါ့နော်အဲ့တော့public noun ကိုကျွန်တော်တို့ဒီ public noun ပဲထားလိုက်မယ်အောက်မှာကျွန်တော်တို့ playlist ကိုရွေးလို့ရတယ်နောက် series ကိုလည်းရွေးလို့ရတယ်ပေါ့နော် playlist နေရာမှာကျွန်တော်ကဒီဟာကိုရွေးလိုက်မယ် okay ပြီးတော့ series ကိုလည်းကျွန်တော်တို့ဒါ series ကမလုပ်ရသေးတဲ့အတွက်ဒီတိုင်းပဲထားလိုက်မယ်ကျွန်တော်ဒီညာဘက်နားမှာထည့်ပြီးတဲ့ဟာဆိုရင်အစိမ်းရောင်ပြပေးပါတယ်အဲ့တော့မထည့်ရသေးတဲ့ဟာမပြီးသေးတဲ့ဟာဆိုရင်အနီရောင်ပြပေးပါတယ်ဗျအဲ့တော့ 100% upload လုပ်တာကိုပြီးအောင်စောင့်ပေးပါကြည့် 100% ပြီးပြီဆိုရင်ကျွန်တော်တို့ public လုပ်နိုင်ပါပြီအကယ် public လုပ်မယ်ဆိုရင်ဒီကောင်လေးကိုနှိပ်ပြီးတော့ချက်ချင်းမထွက်သေးဘဲနဲ့နည်းနည်းစောင့်ပေးပါဒါမှကျွန်တော်တို့ Full HD video quality ရမှာဖြစ်ပါတယ်ဒါကတော့ mobile phone နဲ့တင်ပြပေးတာဖြစ်ပါတယ်ပို့ပြီးတော့ရှင်းလင်းမြင်သာမှုရှိအောင်ကျွန်တော်တို့ computer နဲ့တင်ကြည့်အောင်နောက်တစ်ပုဒ်မှာကြည့်ပေးပါနော်